ကန်ကြမ္မာဖနာဗိုလ်ချုပ်ကြီးတယောက်စီမှာတနိုင်ငံလုံးမှာအကြီးဆုံးအလှဆုံးအင်ဂျင်တအင်ရှိတဲ့ဒါကြောင့်သူပါတီပွဲကျင်းပတိုင်းလူတွေရောက်လာကြတဲ့အိုးမဟုတ်သေးပါဘူးဟမ်မြင်လက်ထက်ကောက်ဆိုတမိုင်းမှာအကောင်းဆုံးချိန်ပဲအဲ့ဒီတော့မှဆိုရင်လူတိုင်းကအေဂျင့်နဲ့ဘဝကိုရိုးရိုးရှင်းနေသွားကြတာဒီနေ့ခင်လူတွေကတော့တယောက်နဲ့တယောက်ယူတော့မဆိုင်ကြတော့ဘူးအိုးဒီစကားကငါလက်မခံဘူးပေါဝန်းကျင်ကိုအကောင်းဆုံးတိုးတက်လောင်ဖွေပြောလောင်လုပ်ပေးရမယ်ခုခေတ်လူတွေကကောင်းကောင်းဂရုစိုက်တာတယ်ပေါ့ကြည့်လေပါတီပွဲကိုအဲ့တဲ့တွေများကြီးရောက်လာကြတယ်သူတို့ငါ့ကိုဂရုစိုက်ကြပါတယ်ကွာကောင်းစင်ဝင်ကတော့ဘယ်သူမှအေရှင်ကိုဂရုမစိုက်ဘူးဆိုတာသိနေပါတယ်ဒါပေမဲ့အားလုံးပြန်သွားတဲ့အချိန်ကျရင်ဗိုလ်ချုပ်ကြီးကအင်ကြီးမှတရားအောင်ထဲထပ်ဖြစ်နေဦးမယ်ဆိုတာကိုတော့သူမသိပါဘူးလေဟာသူတို့တွေအခုလုံးများနေတယ်ဒါပေမဲ့သူတို့တွေငါ့စီကိုလာကြတယ်ဆိုတာသိကြတယ်စောစရာအတွက်လာကြတာမဟုတ်ဘူးဟုတ်ကဲ့ဟုတ်ပါတယ်အဲဆရာကျွန်တော်တို့ဖန်ခွက်တွေအကုန်လုံးကုန်သွားပါပြီဖန်ခွက်တွေကုန်သွားပြီမင်းဘာကိုဆိုလိုတာလဲအဲကျွန်တော်ပြောတာအဲ့တွေတော့ဖန်ခွက်တွေမရှိတော့ဘူးလို့ပြောတာပါဟာအဲ့တော့ငါသိတယ်လေအဲဆရာပြောတော့မမြန်လို့လေတွားစတိုကန်းတွေကနေဖန်ခွက်အသေးတွေတွားယူလာခဲ့တော့ကွာဟုတ်ကဲ့ဆရာတွားယူလာခဲ့လိုက်ပါမယ်စတိုဂန်ကအင်ကြီးတအိတ်လုံးမှာအမောင်ဆုံးခံပေါ့ကွယ်အဲ့ဒီမှာမလိုအပ်တဲ့ပစ္စည်းတွေကိုတိမ့်ထားတာပေါ့ဒါပေမဲ့ဗိုလ်ချုပ်ကြီးရဲ့စတိုဂန်ထဲမှာတော့အဲ့ဒီညကတော့တခုခုထက်ရှိနေသေးတယ်ဘုန်းတော်ဘီအေးပေါ့ချာချာလေးပြန်နေတဲ့သူတိုင်းမူးမယ်ဆိုတာသိနေတာပဲဘာဖြစ်တယ်လဲတော်ကူဆိုင်ခေါင်းနဲ့များအရင်ကိုက်နေရလားဒေါ်ကြီးရောလှိပ်ပတ်ပြီးပြန်ထားမိလို့လားအာငါဘာလို့များနင့်ကိုထိန်းချောင်းစောင့်ရှောက်နေရတာပါလိမ့်နော်နင်းကမဲကန်ကျမရဲ့တပည့်ပဲငါတပည့်မှမဟုတ်တာဒါကတော့မတရားဘူးဟုတ်ကျမစိတ်မကောင်းပါဘူးရှင်သမီးမေကင်းကျမဆောက်ရှောက်မှုနဲ့ယူဆိုင်မှုလိုတဲ့သူပြန်လာရင်ချီကျမသူ့နေရာယူထားရုံမရှိတာသူစကားလေးခုံပြောထားခဲ့ရလေကင်းကျမကိုယူဆိုင်မှုနဲ့ကြီးရှုဆောက်ရှောက်မှုလိုအပ်တယ်တဲ့အိုးသူကဂယူဆိုင်မှုရဲ့ဆောက်ရှောက်မှုလိုအပ်တယ်ယေဟာအာဟုတ်ပြီတော်စီတီအောင်ပြောရအောင်မေဒီနေ့လေးကကျမရဲ့မွေးနေ့လေကောင်းပြီလေဒါဆိုလဲငါတို့စိတ်ဝင်စားစရာကောင်းတာတစ်ခုခုလုပ်ကြတာပေါ့အိုးတော်စီတီလို့ပြောတော့ဝန်တန်လိုက်ကြကျမတကူစဉ်းစားထားရှိရဲ့နေစမ်းမအောင်အဲ့ဓာတွေကဘာတွေလဲအရင်တုန်းကစတိုကန်မှာတခါမှဓာတွေကိုမတွေ့မိပါဘူးအဲ့ဒါကျမလူသားတွေကိုပြီးရင်လဲဆောင်လေဒါကိုကြည့်လိုက်ဓာတွေကတာမဖနက်လူကြီးမဟုတ်ဘူးနော်ဓာလေးတွေကိုကင်ကျမဖနက်လို့ခေါ်တယ်ဒီကင်ကျမဖနက်ကိုစီးလိုက်မိတဲ့ဒီတိုင်းသူတို့ဆန္ဒတွေပြည့်ဝသွားကြလိမ့်မယ်သူတို့တွေရဲ့ဘာတွေလဲဘာဘာဖြစ်လို့လဲဒါအကောင်းဆုံးမဟုတ်ဘူးလားယမကောင်းဘူးအရန်ကိုစိုးရွားတဲ့အကြံစီတွေပဲအဲ့လိုတွေလုပ်ရင်ပြဿနာတွေတက်တာပဲရှိလိမ့်မယ်ပြဿနာကြီးပဲလူသားတွေကသူတို့အလိုဆန္ဒကိုတီးကြတာမဟုတ်ဘူးသူတို့ဆန္ဒတွေကိုဘယ်တော့မှအလေးမထားကြဘူးအိုးဒေါ်ကြီးကအတွေ့အကြုံများနေရပါကြည့်နေပါအဆင်ပြေပါလိမ့်မယ်အိုးငါကြည့်မယ်အေးပါကြည့်ရသေးတာပေါ့ခမ်းမထဲမှာတော့အဲ့တွေကပြန်စားပြုနေကြပါပြီ။အိုးမစင်းနဲ့အဲ့ဒါကရှင်းဖက်နဲ့တွေမဟုတ်ဘူး။ကြည့်လိုက်ဦး။ရှင်းဖက်နဲ့တွေကဟိုမှာလေ။ဒါပေမဲ့ဖနာကသူ့ပိုက်ရှင်ကိုရွေးသွားပါလေ။ကောင်းပါကွာ။ငါပြောတာအဲ့ဒီအကြောင်းနေပေါ့။ဘယ်သူမှဒီမျိုးဂယူးမဆိုင်ကြဘူး။တယောက်နဲ့တယောက်လည်းဂယူးမဆိုင်ကြဘူး။ဘိုးချုပ်ကြီးကမားနေပြီ။ငါဆူတောင်းပါတယ်
ငါဟန်ဘရင်အုပ်စိုးတဲ့ခက်ကိုပြန်ရောက်ပါစေလို့စိတ်ရင်းထဲကိုဆုတောင်းမိတယ်။ဟိုးသူဒီလိုစကားမျိုးမပြောသင့်ဘူး။ငါဘိုးချုပ်ကြီးကိုပြောခဲ့လိုက်ရမှာဧည့်သည်တွေအားလုံးကပါတီကိုလာကြတာသူစီကိုလာတာမဟုတ်ဘူးဆိုတာကိုပေါ့။ဟာဒါတော့မတရားဘူး။လမ်းသားမှာဘာလို့များဒီလိုဘွားအိမ်ကြီးထားခဲ့ရတာလဲ။အခုကြည့်ငါဖက်နှက်ကိုတန်ရှင်းရေးလောက်ရတော့မယ်။ဟာလူတော်လန်ဘယောက်သွားလဲ။ငါဘက်မောက်ကွေးမိရများလား။နေပါဦး။ဘယ်တော့မှမိုးရွာတိတ်သွားတာလေ။ဟာ။နောက်တူကြောင့်ကြည့်တော့လေ။ကောင်းလေ။ခမရကြည့်ရမယ့်သူကခမရဗျ။ခမရလမ်းလေကောင်မှာမြင်းစီးလို့မရဘူးဆိုတာမသိဘူးလား။ကောင်းလေ။ကောင်းလေဟုတ်လား။ဒီလူကအသက်ဘယ်လောက်မလို့လဲ။သူကဘာတွေဝတ်ထားရလဲသူဝတ်ဆုံးပြဝဲကိုသွားမလို့ဖြစ်မယ်အဲ့ဒီပွဲကိုလူတိုင်းကအရှင်ခိကလူတွေဝတ်တဲ့အတိုင်းဝတ်ပြီးသွားကြတာဝတ်ဆုံးပြဝဲကပမာပါလေငောက်လေမဖိတ်ထားပါလားမင်းဒီမှာချက်ဝတ်စားရမိုးဒါပဲဘာလို့နေတာလဲကွာအဲခမရစိတ်ကောင်းတော့ရှိပါရဲ့ဒါပေမဲ့ကျွန်တော်ဖိတ်မထားတဲ့ဝတ်ဆုံးပြဝဲကိုမသွားသင့်ဘူးလို့တော့ထင်ပါတယ်ဝတ်ဆုံးဘာပွဲစတိုင်ဘူယူဘဒူကဖိနေစရာလိုသေးလို့လေငါတို့တိုင်းပြည်ဒုက္ခရောက်နေပြီငါတို့အသက်နဲ့လဲပြီးကာကွယ်ဖို့ကငါတို့တောင်းဝန်ပဲငါတို့နိုင်ရမီငါတို့နိုင်ရမီငါတို့နိုင်ရမီဟုတ်ခမရရထားတဲ့နေရာကိုအတော်အလေးနဲ့ထားတယ်လို့ပြောရမှာပဲအချိန်မျိုးဖြုံးစက်နဲ့သူ့ချက်ဝန်တစားတွေပေးလိုက်ကြအဲ့ဒီလားအချိန်မရတော့ဘူးသူ့ဒါနဲ့တိုင်းနဲ့ပြေးလိုက်ကြပါ။ကောင်းပြီ Yeah. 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 ဒီမနီနဲ့တူတယ်။ကျွန်တော်ကရဲဘက်မဟုတ်ပါဘူး။ကျွန်တော်အထင်တိုက်ကြရဲ့။ Oh.သူတရှိနေတယ်သူလောင်ရင်ထက်လိုက်ကြသူကငါတို့တွေရဲ့ရန်သူပဲလောင်ရင်မထည့်ပါနဲ့မထည့်ပါနဲ့မထည့်ပါနဲ့ဟာငါအိပ်ပျော်သွားတာပဲစိတ်ပြတ်ဖို့ကောင်းလိုက်တာစားစရာတွေမှာဘာတွေထည့်ထားလို့ပါလိုက်ဟာငါမဝပါဘီဒီခေတ်ကဟန်ပြင်းလက်ထက်ထက်ပိုကောင်းတာပဲတယောက်မှစိတ်ကိုသဘောမချကြဘူးအ ਨੇ ဆုံးတော့ငါအိမ်ပြန်ပြီးအိမ်ရမွေးရပေါ်မှာအေးအေးချမ်းချမ်းအိတ်လိုက်ပါအောင်မလီ။ဦးဒီနားမှာဘယ်သူကအမိုက်ထုတ်ကြည့်ထားခဲ့တာလဲ။အမိုက်ပုံမှာသွားပြစ်အောင်မပါပဲ။ကဲတပ်ထူထားသွားတာလဲ။သူစားလိုက်တာ။ငါဒီဖက်နှက်ကိုအိမ်မှာထားခဲ့တာပါ။ဟွန်း။အခုတည်ရောက်နေရဲ့။ငါပဲဝတ်လိုက်တော့မယ်။ငါခြေထောက်တွေအေးနေတယ်။အာဒုက္ခပဲဟာနင်းနေတဲ့တူကျေးဇူးပြုပြီးမပြောနဲ့နော်ကျေးဇူးပြုပြီးမပြောနဲ့နော်အိုးငါခန္ဓာကိုယ်ကဒီအိတ်ကိုမီလောက်တဲ့အထိဆက်ရင်ကောင်းမယ်ကောင်းပါပြီဒါပေမဲ့အဲ့ဒါကအရင်ကိုနောက်ကျသွားပါပြီဟိုးတကဘလို့ဖြစ်ရတာလဲဟီးဟိုးခက်လိုက်တာငါဘလို့ပြန်ထွက်ရမလဲဟိုးငါညက်နေပြီဟိုးဘလို့လောက်ရမလဲဒီနေရာမှာအမိုက်မရှိနေရင်ကောင်းပါပဲဗာလဲဟာအိတ်ကမင်းပြောက်လွားတာလေဆူတောင်းကိုမှန်အောင်တောင်းစမ်းပါငတုံးရဲ့ဒီနေရာမှာတရေရှိနေရလားငါဘာလို့ဒီလိုဖြစ်နေရတာလဲကျွန်တော်ကိုွင့်လို့ပေးပါငါဒီအမိုက်တုပ်ဆုပ်ကိုမကောင်းမိခဲ့ရင်လောကကောင်းပါပဲဟမ်အခုမှပဲဟုတ်တော့တယ်ငါနဲ့ဝင်ဝင်နေစမ်းဟဲ့အိတ်တမတရေရှိရဲ့အိတ်တမတရေရှိရဲ့မြတ်သမီးတွေကတော့စိုးစိုးကိုတွေးပြီးသွားပြီလို့ထင်နေတာပေါ့အဲ့ဒီချိန်မှာပဲအဆောက်ကပြေးလာတယ်ဘယ်လီဘာဖြစ်တယ်လီဘသူဒီအိုနီတာလီဟိုဘသူမှလည်းမရှိပါလားဟိုးစိုးလိုက်ဒီဘောကငါစေမီနီတော်လီနာမိပါလေလူတယောက်ကထောက်အော်လို့တာပဲဟိုးဒါဘသူဖက်နယ်လေးလေဟောဟောဖက်နယ်ကစီးလို့ကောင်းလိုက်တာ
ဒါကဘူချုံကြီးရဲ့ဖနက်ပဲဖြစ်ရမေငါအခုတော့သူ့ကိုသွားနှုတ်ချက်လို့မဖြစ်ဘူးညနေနေပြီဟဲ့မနေ့ပြန်မှာပဲပြန်ပြီးလိုက်တော့မေဟာဘူချုံကြီးဖြစ်ရတာဘလောက်ကံကောင်းပြီးဂုံရှိလိုက်တယ်လေအေးကြီးကြီးနဲ့အစေခံနေတယ်လေတပုံကြီးပဲကောင်းလိုက်တယ်ဘုရားဟာငါသူ့နဲ့နေရာချင်းတာလေးလိုက်ရှင်နေသူကငါထက်ပိုကံကောင်းပါလေဝေါကောင်းလိုက်တယ်ဘုရားငါမှအေးအကြီးကြီးလေးရှိနေပြီလူတွေလည်းငါ့ကိုလေးစားနေကြပြီငါလှုပ်ချင်တယ်လှုပ်လို့ရပြီလှုပ်ချင်တဲ့အချိန်လှုပ်လို့ရပြီလာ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 ဟိဟိဟိငါဝါယူချစ်တယ်အဆောက်ကအခုဆိုရင်ပြောရှင်ရဆုံးလူတယောက်ဖြစ်နေပြီပေါ့ဒါပေမဲ့ချမ်းသာကြွားမှုတွေကတင့်ကိုဘလောက်ကြကြအထိပျော်အောင်ထားနိုင်မှာလဲဟူးပြင်းလိုက်တာအရန်ဟိုထီးကြတာပဲငါတဘွားလည်းတယောက်တည်းထီးကြပြီးနေရမယ်ဆိုရင်ဒီလောက်အိမ်ကြီးကြီးရှိနေတော့လေဘာအသက်ဝင်မှာလေဟာညမဖို့ရရှိရင်တည်ကောင်းမှာပဲဟိုအဆောက်ကငါထက်တောင်ပြိုစရာကောင်းနေတယ်သူ့မှာပြန်သွားစရာမိသားစုလည်းရှိတယ်ငါသူနဲ့နေရာလဲလို့ရရင်တိတ်ကောင်းမှာပဲ။ तू ကငါထက်ပိုကံကောင်းနေ။ဟုတ်။ဖြူစဲလိုက်တဲ့အိမ်မက်။ဟူး။ငါမှရှိနေတဲ့ဘဝအတွက်အယံဝမ်းသာတယ်။နောက်တစ်နာရီအတွင်းငါမိမနဲ့ကလေးတွေစီရဲ့နေရာငါပြန်လို့ရပြီ။ငါဘိုးချုပ်ကြီးထက်ကံကောင်းတာပဲ။ဟူး။ကျေရွီကြီးနေပါလား။အနည်းငယ်မြင်ရရင်သိအိပ်ပြီးကောင်းမှာပဲ။ငါကူရီကထွက်ပြီးလာမင်းကြီးစီကိုပြန်သွားလို့ရရင်ကောင်းမှာပဲဘလို့များနေမလဲမသိဘူးမပြောသေးဟူးဟူးဟူးဘာလို့ဖြစ်ကုန်တာဒီငါတည်သွားပြီလားဟိုဟူးဒါဘလို့ဖြစ်တာလीခေကြပါဦးဒါပေမဲ့သူ့ကိုဘယ်သူကယ်နိုင်မှာလဲတနာစရာကောင်းတဲ့အဆောက်ကြီးကမိကိုပြန်ပြင်းပြန်နေရတာပေါ့သူကတခါမှမလုပ်ချင်ခဲ့တာကိုဆူတောင်းလိုက်မိတဲ့အတွက်ဒါပေမဲ့ကကြမဖနာကတော့ဒါကိုကြီးမဆိုင်ပါဘူး။နောက်ဆုံးကျတော့သူ့ဆန္ဒနဲ့ပြေဝသွားတယ်။အခုဆိုသူလာမင်းကြီးပေါ်သို့ရောက်သွားပြီ။ဘာတွေဖြစ်ကုန်လဲဆိုတော့သူလည်းနားမလည်နိုင်တော့ဘူးပေါ့။သူကအိမ်မက်ကနေလန့်နှုတ်အောင်သူ့ကိုသူလည်းပြန်ရိုက်တယ်။ကဘာမင်းကြီးကသူ့ကောင်းမမအရာမဘလုံးကြီးချိတ်ဆဲထားသလိုဖြစ်နေတာပေါ့။အဆောက်လည်းကြောက်လည်းကြောက်၊စိုးလည်းစိုးရင်သွားတယ်။သူမိသားစုစီကိုပြန်လို့မရတော့ဘူးပေါ့။သူလည်းလာမင်းကြီးပေါ်မှာလဲချပြီးငိုတော့တာပေါ့။ဒါပေမဲ့ကဘာပေါ်မှာကြံခဲ့တဲ့အဆောက်ကရောဘာတွေဖြစ်သွားလဲဒီမှာခင်ဗျပေချင်ရှိပြီလဲသိရှင်လို့ပါအိုးခင်ဗျဘာဖြစ်တာလဲဒီစိမ်းကဘိုးချုပ်ကြီးကိုချက်ချင်းခေါ်ပြီးအဆောက်ကိုအနီးနားမှာရှိတဲ့ဆေးရုံကိုချက်ချင်းလိုက်ပို့လိုက်ကြတယ်ဂရင်ပေါ်ရောက်တော့ဆရာဝန်တွေအကုန်လုံးဘာမှမသိဖြစ်ကုန်တာပေါ့ဒီလောက်ကျမတွေလူတယောက်ကဘာဖြစ်လို့ရုပ်တရက်နှလုံးကုန်ရဲသွားတာလဲကျွန်တော်တို့တူကိုစမ်းသက်စစ်ဆေးမှုတွေထပ်လုပ်မှဖြစ်မယ်။ तू ကဆေးရုံကတည်းကဘာဖြစ်လို့ဖနှက်စီထားရတာလဲ။ तू နာပြူဖနှက်တွေချွတ်လိုက်ပါ။အိုးအိုးကဲပါငါပါဝိုင်းချွတ်ပေးမယ်။အဆောင်ရဲ့ဝိညာဉ်အခုတော့ပြန်ရောက်လာပါပြီ။ဟဲ့ကိပာကြီးကိပာကြီးငါမိမငါကလေးတွေငါသူတို့စီပြတ်တော့လို့ရပြီကိပာကြီးချစ်ဖို့ကောင်းလေးတယ်ကိပာကြီးနောက်ဆုံးတော့သူတရီရလာပါပြီကျေးဇူးတင်ပါတယ်တောင်တာကျုပ်အခုပြန်လိုက်ပါဦးမယ်ဆရာဒီဖနက်တွေကအဆောက်တွေရဖနက်လို့ထင်တယ်ဟုတ်ဟုတ်တာပဲကျုပ်အခုသူ့ကိုတွားပြီးပြန်ပေးလိုက်ပါမယ်ဒီဖနက်တွေကိုစိတ်ပြတ်နေပြီ။တခြားတရားရေးဆန္ဒတွေကိုမဖြစ်စေသေးခင်ကျမတို့ဒီဖနက်တွေကိုပြန်ယူလိုက်မှဖြစ်မယ်။ကောင်းပြီ။ဘိုးချုပ်ကြီးကဒီဖနက်တွေကိုတနေရာမှာတင်ထားမှာပဲ။လူတိုင်းကြည့်နေတဲ့အချိန်မှာငါတို့ပြန်ယူလို့မရဘူးလေ။အဲလို။မင်းကြီးရတာထီချံပြီးဝမ်းနဲ့နေတယ်လို့ပဲ။အဲ့တော့ခပြနေပါဆိုင်လေ။အိုးအေးတယ်ကွာ။မင်းမှဖနက်လည်းမရှိဘူး။မင်းခြေတော့ကောက်ဝဲဖို့ဒီစီလို့ကောင်းတဲ့ဖနှောက်ကိုမင်းယူကြည့်စိတ်မရှိဘူးလားတော်ပြီကျွန်တော်စနေရီတာပြင်မယ်ဆိုရင်ကျွန်တော်မဆွတော်မလဲသိလားကျွန်တော်နေစရာအိမ်တလုံးလေးရယ်ကျွန်တော်ဆော်ချမက်တီကိုဆွတော်မှာပဲလက်ဘဘတယောက်နဲ့နေရာတဲ့ခန်းစားချက်ကိုခင်ဗျားသိမှာမဟုတ်ပါဘူး
ခမရဝဇာရဲပုံကြည့်ရတာခမရအင်းကြီးအိမ်ကောင်းမှာချစ်စရာကောင်းတဲ့မိသားစုနဲ့နေရမှာပဲဟဲငါကအင်းကြီးအိမ်ကောင်းမှာနေရတာတော့ဟုတ်ပါတယ်ဒါပေမဲ့တယောက်ထဲမှာကွာမင်းရဒုက္ခကိုငါတိပါတယ်ကောင်းလေးဟာမင်းငါနဲ့တူလိုက်ချင်နေလားငါမှလည်းတားလည်းမရှိဘူးငါအိမ်ကိုသူ့စိတ်ထဲရှိတာကိုထုတ်ပြောနိုင်တဲ့စိတ်ထားမှာတဲ့ကလေးအတွက်သုံးလို့ရပါတယ်ကွာတရားတကယ်လားတကယ်ဘောကောင်းလေးဟာငါနဲ့လိုက်ခဲ့ကျွန်တော်ဒီဘက်နဲ့စီလို့ရမလားဒီဘက်ကမင်းအတွက်ကြီးလွန်းတယ်ငါမင်းကိုအစ်တတရားဝယ်ပေးမယ်မင်းအတွက်အဝတ်အစားအစ်တတရားလည်းဝယ်ပေးမှာပေါ့အယုတ်တွေတရားလုံးတွေရောပဲမင်းတရားလုံးကြိုက်တယ်မဟုတ်လားဟုတ်ကျွန်တော်တရားလုံးကြိုက်တယ်ဟုတ်ကြိုက်လားကျွန်မဖနက်ကကံကောင်းစံတွေကိုယူဆောင်လာတာပါတကယ်ယူလာပေးတာပဲဘယ်သူမှမစည်းတော့တဲ့အချိန်ကြမှာလေနင်းကုန်နင်းဂုံယူမနေနဲ့နင်းကလူတယောက်ကိုလဘော်ပို့ထားတာလူသားတွေအားလုံးကဒီကံကြမ္မာဖနက်ကိုမလိုပါဘူးသူတို့လိုအပ်တာကအချင်းချင်းကိုပဲ